ို့ပွဲမျိုးကျွန်တော်လူပေါင်းတောင်းတောင်းမောင်းမြောက်တော့လာပါတယ်ကျွန်တော်တို့ပွဲကိုအဲပြီးတော့ရင်ကားစီလည်းကျွန်တော်ရာနဲ့ထောင်းနဲ့ချီပြီးရောင်းရပါတယ်အဲ့အတွက်ကြောင့်ဒီလိုမျိုးအာဒီနှစ်မှာလည်းအဲ့လိုမျိုးပဲကျွန်တော်လာတဲ့နေရောင်းရမယ်လို့လည်းမျှော်လင့်ပါတယ်ပြီးတော့ပြည်သူတွေလည်းကြောက်ရွံ့ပေးခဲ့ဖို့ကျွန်တော်လည်းတောင်းဆိုပါတယ်ဟုတ်ကဲ့